တော့ဟဲအမေတားလေအမေကိုလည်းဖုန်းလေးကြိုလည်းမဆက်ဘူးအမေလာကြုံမှာပေါ့ရပါတယ်အမေကလည်းအမေတို့ဖုန်းမဆက်ဘူးဆိုတာလေအမေတို့ surprise ဖြစ်စေချင်လို့အကြောင်းမို့အမေတို့ရှိတဲ့လေတော်တီကိုလာခဲ့တာ surprise ဖြစ်ရလားဖြစ်တယ်ဟဲနေကပူတာနဲ့ငါတားလေးပြင်မနေတော့မှာပဲမလေးတော့ရပါတယ်မင်းကလည်းဒါနဲ့အဖေရောနင့်ဖေလားဟောလေတော့ထဲမှာအဖေ surprise တက်လို့အောင်မယ်ဟိုဘေးမဲ့ပြုံးပြုံးရွှင်ရွှင်ဖွေးရေဖွေးနေလေစားကြမယ်ဟေးလာပြီကွာငါလည်းဘိုက်ဆန်ရတော့ပဲဟာခဏလေးလာပြီနေပူရဲ့မိမရာပင်မလှပါတယ်အမလီငါမိမအသားလေးထိလေမှာပဲအမောပြီသွားတော့လာဟုတ်လားမင်းမေဝဆိုင်နေဘလို့ပြေးလာတာတော့မင်းကလည်းအဖေ surprise ဖြစ်စေချင်လို့ဘောဗျာဒီသားလေးကိုမတွေ့ရတာကြတော့ငါသားလေးတော့တော်ရပြီဝမ်းသာလိုက်တာအဖေဘိုက်ဆန်နေပြီလားယင်ဆန်နေပြီတော့သားဆိုသွားကြမယ်လေโอเคသွားမယ်မိမရေဆေးလက်ဆက်ပကံနေထားခဲ့တော့ကွာမြစ်သားဆေးလိမ့်မယ်ဒီကောင်ရောက်နေပြီပဲကွာသူလည်းကုသိုလ်ရတာပဲငါမှကျွဲနဲ့နွားနဲ့တနေကလေးဖက်ပြီးရုံးကန်နေရတယ်ညောင်းကန်နေပြီကွာဒါပြီးနှိပ်ပဲဟုတ်ပါပြီတော့လေကျုပ်ကပြောဖို့မပြောချင်တော့ဘူးအမြဲတမ်းကျုပ်ကြီးပဲလေနှိပ်ပေးနင်းပေးနေရတာကဲအခုလေဘယ်နာနှိပ်ပေးရမလဲပြောဖေရဲ့အသက်တွေလည်းကြီးနေပါပြီလေလုတ်တယ်မလုတ်ပါနဲ့တော့ပြင်ပန်းတော့လည်းအမေပဲပြည့်စုံဆောင်ရှောက်ရတယ်မလားအဖေရှာတဲ့အစစ်စစ်ဥစ္စာတွေနဲ့တာဆိုရင်လည်းအဖေအေးလူနေလို့ရနေပါပြီဖေရဲ့မနေတတ်ပါဘူးကွာမလဲမိုးရင်းနဲ့ထမင်းချမ်းစားပြီးလေတဲ့ကိုဆင်းကျွဲနဲ့နွားနဲ့ဖက်ပြီးရုံးနေရမှာကျင်းတဲ့ကောင်ကွာမြင်ရတယ်နေမို့ဆိုရင်လေငါမှခေါင်းကိုက်တယ်လို့ဖိုက်အောင်လို့ဖြစ်နေတာဟောဖေရဲ့အဖေအဲ့လောက်လဲလုတ်ချင်နေဆိုရင်လည်းအဖေပတ်ဆက်ရှိတာပဲလူငားပြီးတော့ခိုင်းပါလားအဲ့ဒီလူငားတွေလည်းစိတ်မချဘူးကွာငါချီငါလက်ငါရာငါကျွဲငါနွားနဲ့ငါလှုပ်ချင်တာကွာသူများစိတ်မချပါဘူးကွာမင်းကလည်းကဲဖေရွာတော်မိုင်ဥရှိပါလို့မိသားစုတွေဆိုရင်လေလက်ထွန်းဆက်သုံးပြီးအဆင်ပြေနေကြရလေမပြေမန်းတော့ဘောလို့ဟာအဲ့ဒီလက်ထွန်းဆက်ဆိုတာစီထည့်ရတယ်လေတို့ကျွဲတွေနွားတွေဆိုတာညက်ကျွေးထိုင်ရင်ပြီးတော့ဘာမှမကုန်ဖေရဲ့ဖေကိုဘယ်လိုနားလဲအောင်ရှင်းပြအောင်လည်းမသိတော့လက်မှုလေရနေဆက်မှုလေရလို့တဲ့အဖေမကြားဘူးလားဒီမှာကြည့်တပတ်လုံးရမယ့်အလုပ်ကိုလေတည့်ရထင်းနဲ့ပြီးတာဘောလို့အဖေကိုတားမပြင်မန်းစေချင်လို့ပြောနေတာဟုတ်ပါတော့ရေတားပြောတာကိုလည်းနည်းနည်းပါးနားထောင်ပေးလိုက်ပါဦးတော့ကလေအခုတောင်မှဒီလောက်အသက်အရွယ်ရလာပြီးနောက်ဆိုဒီတော့အိုးဘူးပဲကြံတော့တယ်အဲ့ဒီချိန်ကျရင်လေတော့ကလေကျွေးတွေနွားရည်နဲ့ဖက်ပြီးမှလုံနိုင်ပါအောင်လားရှင်ကိုယ်စကားတွေပြောနေတယ်ဟမ်ဒီမှာငါတက်တဲလုံးကအဲ့ဒီကျွဲတွေနွားတွေနဲ့ဖက်ရုံးကန်ပြီးမင်းတို့ကျွန်းဝဲပြုသူဆောက်ရှောက်လာတာလေအခုမှစကကြီးစကရည်တွေရှောက်ပြောမနေနဲ့မင်းတို့ပြောတာမလုပ်နိုင်ဘူးငါမှကျွဲတွေနွားတွေရှိပြီးတော့ကဲမင်းကဆက်နေမင်းကလည်းငါ့ကိုနေပြီဟမ်ဖေးမီးရောမင်းနောက်မှလာလိမ့်မယ်ကွာဘာလဲမင်းဖေးလေဒါမျိုးကြီးကြည့်ချင်နိုင်ဒါမျိုးလေမင်းကလည်းဘာတွေလဲကွာမင်းကလည်းဖေးကလည်းတားဖချင်းပဲပွင့်ပွင့်လင်းလင်းပေါ့မင်းလည်းသိဘလို့လုပ်မလဲမင်းကဖေးတာလေဒါမျိုးကြီးကြည့်ချင်နေဆိုရင်ဒါအစင်ပြေအောင်စစ်စစ်ပေးအောင်ပါကဲလားတကယ်အဲ့လိုဆိုရင်ဘေးကိုစားသွားလိုက်ပဲအေးမပြောနဲ့တော့အေးပါဒီတိတ်မဲ့တော့ချေရှာဦးဖေးဒီကောင်တို့ပြုံမဟုတ်ကနေရမြခေါ်သွားမလို့လားမသိဘူးမဖြုံငါလိုက်သွားအောင်ဟာဖေမင်းကတော့ဘယ်ခေါ်လာတာတော့ဖေးကလည်းလိုက်မယ်တာလိုက်ခဲ့စမ်းပါတခြားသူတော့ပါသေးရလားလိုက်ခဲ့ကဲဖေးတားပြောနေရရောက်ပါပြီခင်ဗျာဟုတ်ပါပြီဗျာဟမ်အဲ့ဒါမင်းတို့တော့ဒါလေးတွေရှိနေနေရဆိုဟုတ်တယ်လေဒါပဲလေအခုတော့ဓာကြီးတွေဖြစ်နေပြီကွာဖေးကလည်းဒါလေးတွေဆိုတာဘာတွေထင်နေရတော့မင်းကပြောတာလေဒါပါချင်းပုံနေမရှက်နဲ့ဆိုလို့ငါလိုက်ကြတာလေဟုတ်တယ်လေဖေးဘာညိုလင့်နေရတော့တားသိပြီနော်ဖေးနော်ဘာမျောလေးမဟုတ်အဖေပြောတယ်လေဓာကြီးတွေကိုပြောတာဓာကြီးတွေဓာကြီးတွေဆိုလဲထားအခုရောက်နေတဲ့နေရာကရွှေဘုံ showroom နဲ့ဝန်ထမ်းတွေအများကြီးရှိတယ်အဖေသိချင်တာရှိရင်မေးလို့ရတယ်နော်ဟုတ်ပါပြီမင်္ဂလာပါဦးလေးရွှေဘုံကုမ္ပဏီ showroom ကနေကြိုဆိုပါရရှင်မင်္ဂလာပါသမီးရယ်ဟောထားတဲ့သမီးဒီဆက်ကြီးကဘာလုပ်တဲ့ဆက်လဲဦးလေးဒါကကျတော့ Messi Ferguson ပါရှင်မင်းကောင်ရင်54ကနေ125အထိရှိပါတယ်ရှင်ISO မင်းကောင်ကြီးပါရှင်ဆိုလိုတာကတတ်မှတ်သားတွေရုံးကမင်းကောင်ရဲ့အပြည့်အဝကိုလေထဲမှာသုံးနိုင်တာပါနီးပညာအစစ်မြင့်ဆုံးမှုနောက်နှစ်ပေါင်းများစွာဒီခင်းနောက်ကြမှာမဟုတ်ဘူးနော်သမီး
ဒီကောင်ကြီးကလည်းခန်းကြားထဲဝါလိုက်တာမြေကောင်ကြီးရောဘလောက်အားလဲပြီးတော့ဘာတွေကထူကြသေးလဲ ဦးလေး तू က Medifacusen 85កောင်ပါရှင်သူ့မှာ computer box နဲ့ပါသူ့ရဲ့အဓိကအားသာချက်ကကျတော့ hydraulic ကိုအဓိကထိန်းချုပ်ပေးရပါရှင်ထဲကိုလည်း तू ကအလိုအလျောက်ချိန်ညှိပေးတယ်စက်ကဘာဖြစ်နေလဲဆိုတာကိုလည်းကြိုပြောပေးလို့အချိန်မီပြင်နိုင်တော့စက်ပစ္စည်းကိုတက်တာတာပေါ့ဦးလေးရဲ့ခေးရဲ့နဲ့ကိုလိုချင်တဲ့ဦးလေးတို့လိုတောင်သူကြီးတွေအတွက်အသင့်တော်ဆုံးပဲရှင် ဟောသမီးဟိုဦးလိုချင်တာကလေစီစားတက်တာပြီးတော့အနတ်ရှုံနဲ့မောင်းလို့ရတဲ့ဆက်ရှိလား ဟာဖေအကျဉ်းရွှေုံနဲ့မုံမှုရတဲ့စက်ကဘာရှိလို့တော့ အော်ဦးလေးပြောတာဒီလိုစက်မျိုးတင်တယ်ဒါကကျတော့စီစားရန်တက်တာပြီးတော့လူကိုတွေကပီ3000ပီ4100စီးယူပါရှင်သူကလေဥရောပနီးပညာနဲ့မို့စီစားတိတ်တက်တာပါတယ်ရှင်နောက်ပြီးတခြားလူကိုနဲ့မတူတာပီ3000စီးရမြင်းကောက်ရင်90အားပါသူကဂျပန်နီးပညာနဲ့အစစ်မြင့် acceptance နဲ့ပါတဲ့အတွက်ကြောင့်မလို့ရုံးဆွဲရတော့ share ပဲဦးလေး ဟာသမီးဒီဆက်ကြီးကအကြီးပဲနော်ဦးလေခွက်နဲ့စမ်းမှာမလား အာဦးလေးကလည်းရန်နောက်တာပဲဒါကဦးချင်းလေသူ့ engine နဲ့ body ကိုမြတ်တောင်တိဆောက်ထားတဲ့အတွက်ရင်းရှင်မှာရန်သုံးခံတယ် hydraulic စစ်မှာဆိုရင်လည်းအစစ်မြင့်ဘူးမြောင်းတွေသုံးထားလို့ဘလောက်လေးတွေဝင်ဖြစ်အလွယ်တကူမှတင်နိုင်တယ်ဦးလေးရဲ့ ကဲတွေ့ပြီလားဖေရွှေဘုံကုမ္ပဏီကထွန်ဆက်တရားလေ quality အဓိကထားပြီးတင်သွင်းထားတာမလို့ပေးရတဲ့ဈေးနဲ့တန်တဲ့အရေးတို့ရရှိနိုင်တယ်ဖေ ဟုတ်တယ်ရှင်တမီးတို့ရွှေဘုံမှာလေပတ်နှစ်စားပေးအတွက်လည်းပူစရာမလိုဘူးရှင် ဟာဒါဆိုတော့ကြိုက်သွားပြီယူမယ် ဟဲ့လက်ပူးလက်ချက်ကိုမိတာပဲဘာလို့ယူမှလဲပြော ထွန်ဆက်ရွှေဘုံကထွန်ဆက် အော်ထွန်ဆက်ကိုပြောတာလား မလုံးတာတော့ မင်းလည်းဘာလို့လာကတ်ကြည့်နေတော့လို့ ဟာကကြည့်ရမယ်လေအဖေကြောင့်ဂွေတောက်တာတဲ့အားမြောင်တာယာပါတောက်နေဆိုတော့ဖေတာယာကြောင့်မြေကြီးနဲ့ထိနေဖုံးပေးမှာပေါ့လို့ ပြီးတော့ပေးမှာပေါ့ကွာဒါပေမဲ့ဖုံးမပေးခင်သူ့ကိုပြောင်းလက်စေခြင်းလို့ပေါ့ကွာမင်းကလေ ဟာဖေကလည်းပြောဦးမပြောချင်အမေကြီးမြကလည်းမပြောနဲ့ဖေကလည်းလိုရောပါ ဟုတ်တယ်မြင့်ဖေကိုအမေကပြောမရလို့ဒီတိုင်းလွတ်ထားလိုက်တာအမေကဝန်းဆက်လေးဝေပေးပါဆိုတော့ तू ကလေရှိတာလေးပဲဝိုးတယ်အခုသူ့ရဲ့ထွန်းဆက်အစ်စ်ကြီးကြတော့လေပစိုးတစ်နဲ့ကိုတုတ်ပစ်တာတော့အော်လုံးဝမဆုံးဘူး မအော်နဲ့မိမရေရွှေဘုံကနေဝဲလာတဲ့ဟောဒီထွန်းဆက်ကြီးရဲ့ကျေးဇူးကြောင့်ကြောက်ကြခါလည်းမကြိုက်တော့ဘူးအကျော်လည်းမတက်တော့ဘူးမင်းတို့လည်းအောင်သိအောင်တဲ့နဲ့နှိမ့်မပေးရတော့ပေါ့ကွာ ဟုတ်တယ်အမေအဲ့ဒါတော့ဟုတ်တယ်အဖေကလည်းမညောင်းတော့အမေနှိပ်ပေးစရာမလိုတော့ဘူးအမေလည်းနှိပ်ပေးစရာမလိုတော့ဆိုတော့အမေတက်တာတာဗောလို့ အမလေးနင်တို့သားဖားနှစ်ယောက်ပဲတက်တာနေလိုက်တော့ဟုတ်ပြီလားဟမ်ပြောမပြောချင်သူနဲ့ပဲစားသူနဲ့ပဲအိတ်သူ့ပဲညစာချက်ခိုင်းလိုက်တော့ဟမ် ကောင်းတယ်ဟာမဟုတ်လေမိမဟာမင်းမရှိရင်မပြေဘူးလေကွာမင်းမရှိရင်တမ်းမရှိရင်မူချစ်ရင်မနေကငါတေးဆုံးသွားပြီ ဝလီဖိုက်ထိုးနေရတော့အမေစိတ်ဆိုးသွားပြီလိုက်ချော ဟိုရင်တော်ပြီဟာ